ဒါတော့ညီမတို့မြန်မာပြည်ပြန်တဲ့ချေပေါ့နော်ညီမတို့ကတော့ဘယ်မှာနေတယ်ဆိုတော့တဝက်သွားတဲ့လမ်းချင်းနေလေးပေါ့နော်အခုချေမှာတော့မြန်မာပြည်ပြန်တော့ရှာတော့ရတာပေါ့နော်လမ်းချင်းနေလေးနည်းနည်းလေးကြည့်ပြီးသွားတာပေါ့နားမှာလာတယ်ဖြိုးလေးလာပြီးတော့ဆိုတော့ဖိုင်လေးရိုင်လာဖြစ်တာပေါ့ရှင်ကြည့်ပါဦးဒီလိုလမ်းခလိုလေးလာပါတယ်ရှင်ကြည့်လိုက်ပါဦးညီမတို့တဝက်ဘာမှဆိုတပေါ့တော့တောက်ရများတာပေါ့နော်အဲ့လိုလေးမပြန်ဖြစ်တာလဲဘယ်နှစ်9နှစ်လောက်ရှိပြီပေါ့နော်အဲ့လိုလန်ခီလေးကအဲ့လိုကားလေးနဲ့ပြန်တယ်ဆိုတော့လန်ခီအဲ့လိုလေးဖြစ်ပါတယ်တကယ်ချင်းတို့ရေဖြူတွေကတော့ရှယ်ကောင်းပါတယ်ဟာလို့လေလက်တရှိလောက်မှတော်တော်လေးလာတာပေါ့နော်ညီမပြအထက်ဘက်ကလူတွေဆိုညီမတို့တောင်ပိုင်းတိုင်းဒဝဲတို့ crop town တို့မနော်လဲလာလို့ရတာပေါ့နော်တော်လေးမကြည့်ပါဘူးသူတို့ကဟိုဗာလဲကွမ်းပင်းလေးစိုက်ထားတာပေါ့နော်ဒီတောင်ရန်သားလေးပေါ်မှာတပေါ်အရန်ကောင်းတော့ပေါ့ရှင်မကြည့်အဲ့လိုလေတော်တော်လေးလာတာနေရာကြည့်ပါပေါ့နော်မလမ်းမှာတော့နည်းနည်းလေးဟိုတော့ပေါ့ရှုပ်ထောလေးများလာဆိုတော့ခက်လေးနည်းနည်းတော့ရှိမှာပေါ့နော်ဒါမှတကယ်ချင်းတော့လဲလာလို့ရှိရင်တော့ဟိုမဖြစ်မနေလူတိုင်းမမှတ်ပုတ်တဲ့လေးတော့ဆုံသွားကြပေါ့နော်အဲ့ဒါပေါ့သူရဲ့အခြေအနေချစ်ခါလေးနဲ့ပေါ့နော်အဲ့လိုပြူးတွေကအဲ့လိုလေးကောင်းတော့ပေါ့နော်တောင်တန်းလေးနဲ့အားလာပါတယ်ရှင်အဲ့လိုလေးပါရှင်နော်တော်တော်လေးလာတဲ့နေရာလေးပါလဲလာကြပါဦးဖိခေါ်ပါတဲ့ရှင်ငယ်ချင်းတို့ရေညီမအကျေးဇူးအားပြီးတော့ကျေးဇူးများချင်ပါတယ်ပေါ့နော်နောက်ဗီဒီယိုလာလေးတင်ပြဦးပါမယ်နံပါတ်လေးဆက်တင်ပြမလို့တချွေးလေးပါဦးပေါ့နော်အဲ့လိုဘိုင်ပါ